ချမ်းသာခြင်းတိုင်းချမ်းသာတာမဟုတ်ဘူးချမ်းသာခြင်းရဲ့အကြောင်းဖြစ်တဲ့အကြောင်းတရားကိုလှုပ်ဆောင်မှချမ်းသာတာမျိုးစိတ်လေးကအပင်ပေါက်စေခြင်းလို့ရှိရင်ဟိတ်ပေါက်လို့အမိန်ပေးလို့မရဘူးအကြောင်းနဲ့သူ့ဆိုင်ရာအကြောင်းနဲ့ပေါင်းဖက်ပေးရတယ်ဘာလို့อ่ะမြေကြီးထဲချပြီးရေလေးလောင်းပြီးတော့မြေနဲ့ရေနဲ့စုံစည်းပေးတာကိုကပေါက်ခိုင်းလို့မရဘူးအဲ့ဒါဘာလောက်တာလဲ condition လေးတွေနဲ့စုံပေးတာပဲကိုလုံနိုင်တာအဲ့ဒါ condition ကိုစုံပေးရမြေနဲ့ရေနဲ့ပေါင်းပေးလို့ရှင်အဲ့ဒီမျိုးစိတ်လေးကအပင်ပေါက်လာမှာသိချတယ်အပင်တော့ပေါက်စေခြင်းနဲ့အဲ့ဒီမျိုးစိတ်လေးကိုပလင်းနဲ့ထည့်ပြီးတော့တိမ့်ထားမယ်ဆိုရင်ပေါက်မလားပေါက်ဘူးမြေနဲ့ရေနဲ့ဝေးထားရင်ပေါက်ဘူးဘာလို့ condition မှမရှိဘူးအဲ့တော့အပင်ဆိုတဲ့အကျိုးကိုရချင်လို့ရှိရင်အဲ့ဒီအပင်ကိုဖြစ်အောင်လုပ်တဲ့အကြောင်းတရားနဲ့စုံစည်းပေးဖို့ရတာလူကလုပ်နိုင်တာဒါပဲသူ့ဆိုင်ရာအကြောင်းကိုလုပ်ပေးရဟောလုပ်ပြီးတဲ့အခါမှာသစ်ပင်လေးကပေါက်လာလို့ရှိရင်လေထိုသစ်ပင်လေးရှင်သန်ဖို့အတွက်ဆန့်ကျင်မဲ့အကြောင်းတရားတွေဖယ်ရှားပြရမယ်အကျိုးပြုတဲ့အကြောင်းတရားတွေပေါင်းစပ်ပေးရမယ်မြေဩဇာထည့်ပေးတဲ့အခါထည့်ပေးတယ်ဖာတလိုက်စာလှုပ်ပေးရတယ်ရေလောင်းပေးရတယ်ဟောအကြောင်းတွေလှုပ်ပေးတာပိုးတွေဘာတွေဖယ်ရှားပေးတယ်နေအောင်ကြည်ရတဲ့နေရာထားပေးတယ်ဆိုဟောအကြောင်းတရားတွေကလှုပ်ပေးနေတာအကြောင်းတရားတွေလှုပ်ပေးလို့ရှိရင်ပန်းမင်လေးဆိုရင်အဲ့ဒီပန်းမင်လေးကအပွင့်နေပွင့်လှလှပပဖြစ်လာထို့တူပဲကိုယ့်ရဲ့ဘဝပဋ္ဌာန်းကိုသဘောပေါက်သွားလို့ရှိရင်ကိုယ့်ရဲ့ဘဝမှာကောင်းတဲ့အကြောင်းကောင်းတဲ့ချမ်းသာဒုက္ခကိုဖန်တီးပေးနိုင်တဲ့အကြောင်းတရားတွေကိုရွေးချယ်ရဆိုးကျိုးကိုဖန်တီးပေးနေတဲ့အကြောင်းတရားတွေကိုဖယ်ရှားရအကြောင်းတရားသည်အမြဲတမ်းနှစ်ခုရှိတယ်ကောင်းကျိုးချမ်းသာကိုဖြစ်ပွားစေတတ်တဲ့အကြောင်းတရားတစ်မျိုးမကောင်းကျိုးဆင်းရဲဒုက္ခကိုဖြစ်ပွားစေတတ်တဲ့အကြောင်းတရားတစ်မျိုးအဲ့ဒီနှစ်မျိုးထဲမှာကိုလှုပ်ပေးနိုင်တာဘာလဲလို့ဆိုရင်ကောင်းတဲ့အကျိုးတရားတွေကိုရှာကြံပြီးတော့ဖြည့်တင်းပေးဖို့ပဲအဲ့ဒီဖြည့်တင်းပေးလို့ရှိရင်ထိုကောင်းတဲ့အကြောင်းတရားကောင်းတဲ့ condition တွေကကောင်းတဲ့အကျိုးတွေကိုသူ့ဘာသူထုတ်လုပ်သွားမှာပါကိုလှုပ်နိုင်တာဒါပါပဲ